အဲ့ဆိုလို့ရှိရင်ကုကုလေးပြီးသွားပြီကုကုလေးပြီးလို့ရှိရင်သင်္ချာကဘယ်နှချက်လဲသင်္ချာ18ချက်ဆိုတော့ကုပြာကိုသွားမယ်နော်ကုပြာဆိုလို့ရှိရင်ဘယ်နှဝါဒဟောမလဲခုန141မှာတင်ပြောထားတယ်ကုပြာဆိုလို့ရှိရင်4ဝါဒဘာဖြစ်လို့လဲပစ္စုပန်ရုပ်ထွက်လာလို့တန်တထနဲ့တန်ပြုတ်တာမရဘူး4ဝါဒအဲ့ဆိုရင်ကုတလံဓမ္မပရိစ္ဆကုတလံဓမ္မပရိစ္ဆဗျာကတောဓမ္မောဥပ္ပစ္စတိအဓိပတိပစ္စယကုတလေခန္တေပရိစ္ဆစိတ်တသမုဋ္ဌာနံရူပံနော်နောက်တစ်ခါကုတလေခန္တေနိတ္တယစိတ်တသမုဋ္ဌာနံရူပံတိ4ဝါဒဟောသွားလို့ရတယ်နော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ပစ္စုပန်ဘက်ကကုတလေခန္တေပရိစ္ဆစိတ်တသမုဋ္ဌာနံရူပံနော်အဲ့တော့ပစ္စုပန်ဘက်ကတာတိပတိစိတ်တစယုတ်ပစ္စည်းဘက်ကဒီဘက်ကစိတ်တစယုတ်ထွက်တယ်ဆိုရင်ပစ္စည်းဘက်ကိုဘာလုပ်ပေးရမလဲဆိုရင်ဘုံတက်ပေးရမယ်စိတ်တစယုတ်ကပင်အရူပပုံမှာဖြစ်မလားမဖြစ်ဘူးမဖြစ်တဲ့အတွက်ကြောင့်မလို့ပင်စောကာရဘုံ၌ဖြစ်သောအခါအဓိပတိရဲ့အမွန်းလေးပြန်ပြောမယ်အဓိပတိရဲ့အမွန်းလေးကဘာလေးလဲအဓိပတိပစ္စည်းကိုရသောကမဟာကုသိုလ်ရှိဧကံရသောမဟာကုသိုလ်ကိုမက်လေစိတ်နဲ့မက်လေစတသိက်38အစိတ်လားအစိတ်အပေါင်းလား1-3နှစ်လို့မပြောထားရင်အစိတ်ပေါင်းနေနော်အဲ့ဆိုလို့ရှိရင်အစိတ်အပေါင်းနမခန္ဓာ4ဝါဒပြစ္ဆုတ်ပံဘက်ကပါလေတာဓိပတိစိတ်တစားယုတ်နော်အဲ့ဆိုလို့ရှိရင်ကတ္တကောက်ရပါမယ်ဟိပတ္တိကောက်မယ်ဟိပတ္တိကောက်မယ်ဆိုလို့ရှိရင်အာဓိရှိမယ်တဟာဓိရှိမယ်စဉ်းစားရင်တော့အဖြေပေါ်တယ်အဲ့တော့အာဓိကိုစဟောမလားတဟာဓိကိုစဟောမလားနည်းနည်းလေးတုံးပြီးတော့အာဓိကိုစဟောမလားတဟာဓိကိုစဟောမလားအာဓိကရှစ်လေးလုံးပဲရှိတယ်လေစိတ်တစားရုပ်မရှိဘူးလေမရှိတော့အာဓိကိုဟောလို့မရဘူးနော်အာဓိဆိုတာကအာရမဏနဲ့အာရမဏမျိုးကဆင်းသက်လာတာအာယုံပြုတ်တတ်သောတရားကအာယုံကိုအာယုံပြုတ်တာအာဓိသူကရိုးရိုးအာယုံပြုတ်တတ်တာမဟုတ်ဘူးအလေးမြတ်အာယုံပြုတ်တတ်တဲ့တရားကအလေးမြတ်အာယုံပြုတ်သောတရားကိုအာယုံပြုတ်တာအာဓိအဲ့တော့ဒီထဲမှာစိတ်တစားရုပ်ကအာယုံပြုတ်တတ်လားမပြုတ်တတ်ဘူးမပြုတ်တတ်တော့အာဓိဟောကြမလို့ဘာပဲဟောမလဲတဟာဓိပဲဟောမယ်နော်တဟာဓိပဲဟောမယ်ဆိုလို့ရှိရင်ခိတ်ပတ်ကောက်လို့ရှိရင်ဒီတံမြုတ်တခန္ဓာရဲ့စိတ်တစားရုပ်ကပါရှိမယ်စိတ်တစားရုပ်ပဲရှိမှာနော်အဲ့ဒါဆိုလို့ရှိရင်တာဓိပတိစိတ်တစားရုပ်အာတတ်တော့ကောက်လို့ရပါပြီနော်ပစ္စုပန်ဘုံတိုင်းဖြစ်တော့ကအဓိပတိပစ္စည်းကိုရတော့ကမဟာကုသိုလ်ရှိဧကံရတော့မဟာကုသိုလ်ကိုမက်လေတသိက်38စိတ်တခဏတစ်ခုခု၌ရှိသောအဓိပတိတရေကို3ပါး4ပါးတွင်တပါးပါအားလေးတတိထားမယ်နော်အနေခိတ်ပတ်ကောက်လို့ရှိရင်ဘယ်ကကောက်မလဲတယုတ်ကကောက်မယ်နော်တယုတ်ကကောက်မယ်အခုတင်ချာကဘာတင်ချာလဲကုပြာဆိုတဲ့အခါကျတော့ပစ္စုပန်ဘက်ကပါဠိတော်ကဘာထုတ်ထားတာလဲစိတ်တစားရုပ်ထုတ်ထားတာစိတ်တစားရုပ်ထုတ်ထားတဲ့အခါကျတော့အာဓိနဲ့ချိန်ကြည့်တဲ့အခါကျတော့အာဓိရဲ့ပစ္စုပန်မှာစိတ်တစားရုပ်ရှိလားမရှိဘူးအဲ့တော့အာဓိကိုဟောလို့မရဘူးတဟာဓိကိုဟောမယ်တဟာဓိမှာဘာရှိတယ်တဏှုတခန္ဓာရှိတယ်စိတ်တစားရုပ်ရှိတယ်အဲ့တော့ဘာပဲရှိမယ်စိတ်တစားရုပ်မယ်ရှိမယ်ပစ္စည်းဘက်ကိုဘယ်လိုပြန်ကြည့်မလဲဆိုလို့ရှိရင်ပစ္စည်းဘက်ကိုအဓိပတိရဲ့အမွန်းလေးနဲ့ပူဇော်ပေးမယ်နော်ပြီးလို့ရှိရင်3ပါး4ပါးတွင်တပါးပါးကိုပြောပြရမယ်3ပါး4ပါးနဲ့တပါးပါးဆိုတော့ဘယ်က3ပါး4ပါးနဲ့တပါးပါးလဲဆိုလို့ရှိရင်ဟေတုတော်ဟေတုစတိုင်လေးနဲ့ပေါ့အခုဓိပတိကြတော့ခါကြတော့ဓိပတိပစ္စည်းကိုရတော့ကမဟာကုသိုလ်ရှိဧကံရတော့မဟာကုသိုလ်ကိုမက်လေစိတ်တခဏတစ်ခုခုနဲ့ရှိတော့3ပါး4ပါးတွင်တပါးပါး3ပါး4ပါးတွင်တပါးပါးကတော့နှုတ်ကြိုးနေရယ်နော်အကုသလပဒကြလဲကြတော့3ပါး4ပါးနဲ့တပါးရတော့ဘာဖြစ်လို့လဲဝိမာန်တနဲ့အကုသိုလ်နဲ့မခေါ်ဘူးဆိုတဲ့ခါကျတော့အဲ့ကြလို့ရှိရင်3ပါးတွင်တပါးပါအဲ့လိုလေး intro လေးသွားပေးရနော်ဒီမို့ဆိုရင်ပြန်ကျင်းနေပြီနော်အဲ့ဒါဆိုလို့ရှိရင်ဟိပတ္တိလေးလည်းရပါမယ်အဲ့ဆိုနေရှိရင်ကုဗျာစာမျက်နှာ146ကုဗျာကိုသွားမယ်ကုဗျာဆိုလို့ရှိရင်ဒီနှစ်ချက်ကိုပေါင်းလိုက်တာပါပဲကုတနဲ့ပါဠိတော်လေးပူဇော်ပါအောင်ကုတလံဓမ္မပရိစ္ဆာဗျာကနေကုတလောစဗျာကတောစဓမ္မဥပ္ပဇန္တိအဓိပတိပစ္စယကုတလံဧကံကနိသတယောခန္ဓာစစိတ်တသမုဋ္ဌာနိသရူပံတယောခန္တေစစိတ်တသမုဋ္ဌာနိသရူပံနော်ပစ္စည်းအဲ့နေရာမှာနေပစ္စုပန်ဘက်ကဘာထွက်သွားလဲဆိုလို့ရှိရင်စိတ်တစားရုပ်လေးလိုက်ထွက်တယ်နော်စိတ်တစားရုပ်လေးထွက်တဲ့အခါကျတော့ကတ္တကောက်ကဘယ်လိုကောက်မလဲ
တစ်သုံးနှစ်ကတော့ဒီဘက်ကလည်းအစိတ်စိတ်ဒီဘက်ကလည်းအစိတ်စိတ်ထိုနမခန္ဓာပြုတ်တော့တာတိပတိစိတ်တစားယုတ်အဲ့ဒါကိုအဓိပတိပုံစံနဲ့ဝင်အောင်ပြောမယ်နော်အဲ့တော့ပစ္စည်းဘက်ကိုဘယ်လိုပြောမလဲဆိုလို့ရှိရင်ဒီဘက်ကစိတ်တစားယုတ်ထွက်တာတဲ့ကကျွန်တော်ပင်စောကာရဘုံကိုအရင်ရေးရမယ်နော်စေတစာယုထွက်တာတဲ့ကြောင့်မလို့ပစ္စောကာရပုံ၌ဖြစ်သောအခါအဓိပတိပစ္စည်းကိုရသောအခါမဟာကုသိုလ်ရှိဧကံရသောမဟာကုကုသိုလ်ကိုမက်လေစိတ်တရခဏတစ်ခု၌ရှိသောကုသလပရာဖြစ်နေသေးတဲ့ကြောင့်မလို့အစိတ်စိတ်နမခန္ဓာကတ္တကောက်ကအစိတ်စိတ်နမခန္ဓာပစ္စုပန်ပဲကြတဲ့အခါကျတော့အစိတ်စိတ်နမခန္ဓာနဲ့စိတ်တစာတာတိပတိစိတ်တစာယုအဲ့ဒါကိုပြောမယ်ဒါပေမဲ့ပစ္စုပန်ပဲကတ္တကောက်မှာဘာကိုအရင်ဆုံးရေးရမယ်မှတ်ထားမယ်အဓိပတိဒီစัจ java တေမင်းပြစ္ဆုတ်ပံပမှာပြန်မပါဘူးဆိုတဲ့အခါကျတော့အဓိပတိတရေကိုကျင်တော့မဟာကုသိုလ်ရှိဧကံရသောမဟာကုသိုလ်ကိုမက်လေစေတသိက်30အစစ်နဲ့မက်လေစစ်နဲ့စေတသိက်38အစိတ်စိတ်နမခန္ဓာထိုမနမခန္ဓာပြုတ်တော့တာဓိပတိစိတ်တစားယုလို့တာကြည့်လို့မရဘူးเนาะတာဓိပတိစိတ်တစားယုအဲ့ဒါဆိုလို့ရှိရင်ကတ္တကောက်လေးရှင်းမိမယ်အဲ့မှာတာဓိပတိစိတ်တစားယုလေးကိုအန်တလိုင်းတာเนาะဟိပတ္တိကတော့အာဒီယမလားတဟာဒီယမလားအဲ့ဒါလေးစဉ်းစားပြရမယ်အာဒီကုပြလေးမြတ်ပြုတ်တော့မဟာကုသိုလ်ညာနာဝိပြုတ်လေးဒီဘက်မှာကုသိုလ်ရှိနေတာ哦နော်ဒီဘက်မှာကုသိုလ်ရှိနေတဲ့အခါကျတော့အဲ့ကုသိုလ်ကဘာလဲအာဒီကိုဝင်သွားမယ်လေအလေးမြတ်ပြုတ်သောမဟာကုသိုလ်လေးဟာဘယ်တိကိုအောင်ပြုနိုင်တယ်အလေးမြတ်ပြုတ်သောလောကီကုသိုလ်19နောက်တစ်ခါမဟာကုသိုလ်ညာနာတန်ပြုတ်လေးဟာဘယ်တိအောင်ပြုနိုင်မလဲအလေးမြတ်ပြုတ်သောအရဟတမတ်ကျင်သောကုသိုလ်20အောက်ဖို့3ခုနိဗ္ဗာန်နော်မက်လေးပါးကဘယ်ကိုလေးမြတ်အောင်ပြုမလဲနိဗ္ဗာန်သောဓမ္မယုံအဲ့ဒါဒီအာဒီရပါမယ်နော်အာဒီပြီးလို့ရှိရင်တဟာဒီကောက်ကမယ်တဟာဒီကဒီဘက်မှာကုသိုလ်လည်းရှိတယ်စိတ်တစားယုတ်လည်းရှိတယ်ဆိုတော့ဘာကောက်ပေးမလဲတံပြုတ်တခန္ဓာစိတ်တစားယုတ်အာတတ်တော်လို့ကောက်ပေးရမယ်နော်အဲ့တံပြုတ်တခန္ဓာစိတ်တစားယုတ်အာတတ်တော်စိတ်တစားယုတ်အာတတ်တော်လို့ပါလာပြီဆိုလို့ရှိရင်ပစ္စည်းဘက်မှာပစ္စောကာရဘုံ၌ဖြစ်သောအခါဒီပတိပစ္စည်းကိုအဲ့ဒါဒီအိုက်ကကြလို့ရှိရင်ပစ္စောကာရဘုံ၌ဖြစ်သောအခါအဓိပတိပစ္စည်းကိုရသောအခါနှစ်ခါထပ်နေတယ်ထပ်နေတဲ့အခါကျတော့ပစ္စောကာရဘုံ၌အဓိပတိပစ္စည်းကိုရသောအခါအဲ့လိုလေးရေးလိုက်လို့ရှင်ရတယ်နော်ပစ္စောကာရဘုံ၌အဓိပတိပစ္စည်းကိုရသောအခါမဟာကုသိုလ်ရှိဧကံရသောမဟာကုသိုလ်ကိုမက်လေစေတသိက်38စိတ်တခဏတစ်ခု၌ရှိသောကုသလပရာဖြစ်တဲ့ကြောင့်မလို့အဓိပတိတရေကို3ပါး4ပါးတွင်တပါးပါနော်အဲ့ဒါဆိုလို့ရှိရင်ဟိပတ္တိရပါပြီအကုသလပရာကြလို့ရှိရင်ပါဠိတော်ကတော့ထွေတူးမရှိပါဘူးအကုသလံဓမ္မပရိစ္ဆာအကုသလောဓမ္မဥပ္ပစ္စတိအဓိပတိပစ္စယအကုသလံဧကံခန္ဓာပရိစ္ဆာတယောခန္ဓာတယောခန္ဓေပရိစ္ဆာဧကောခန္ဓာဒွေခန္ဓေပရိစ္ဆာဒွေခန္ဓာကတ္တကောက်ကြလို့ရှိရင်ဗာလေးတစ်ချက်ကြားပေးရမယ်အဓိပတိတရားကိုကျင်တော့ဒီဘက်ကအစိတ်စိတ်ကိုဘယ်လိုပြောမလဲဒီပတိပစ္စည်းကိုရတော့ခါဧကံရတော့ခါအဲ့ဒါလေးတွေပြောရမယ်ဒါပေမဲ့အကုသိုလ်မှာဧကံဆိုတဲ့စကားနဲ့ထိုက်တန်လားမထိုက်တန်ဘူးဒါပေမဲ့အဲ့အကုသိုလ်တွေကလည်းအဓိပတိတက်တဲ့အကုသိုလ်ဟုတ်ချင်မှဟုတ်မယ်အဓိပတိတက်တဲ့အကုသိုလ်ဆိုတော့ဘာမှမကြောက်ဘူးမဖြစ်အောင်တော့လုံးမှာအဓိပတိမတက်တဲ့အကုသိုလ်ဆိုရင်နည်းနည်းလေးခြောက်လိုက်လို့ရှိရင်မလုပ်ဖြစ်တော့ဘူးပေါ့နော်အဲ့ဒါဆိုလို့ရှိရင်အဲ့အကုလေးကိုတစ်ချက်ကြည့်မယ်အကုဒီဖယ်လိုက်ရအကုစာမျက်နှာ140ခွန်အဓိပတိပစ္စည်းကိုရတော့ကပစ္စည်းဘက်ကအဓိပတိပစ္စည်းကိုရတော့ခါလောဘမှုရှိဒေါသမှုနှင်းဝိသိကိစ္စကျင်စေတသိက်26ဝိသိကိစ္စဘာဖြစ်လို့ကျင်တာလဲမောဟမှုမပါလို့တကြောင်မလို့ဝိသိကိစ္စကျင်စေတသိက်26အစိတ်နမခန္ဓာပစ္စုပန်ဘက်ကတော့ဗာလေးကိုအရင်ပေးရမယ်အဓိပတိတရေကိုကျင်တော့လောဘမှုရှိဒေါသမှုနှင်းဝိသိကိစ္စကျင်စေတသိက်26အစိတ်နမခန္ဓာအဲ့ဒါဆိုရင်ကတ္တကောက်ပြေလေပါပြီနော်ဟိဘက်ကောက်ကိုပူဇော်ပါမယ်ဟိဘက်ကောက်မှာအာဒီရှိမယ်တဟာဒီရှိမယ်အကုသိုလ်ဆိုတော့အာဒီဒီထဲမှာအကုသိုလ်ရှိလားရှိတယ်လောဘမှုရှိတယ်အဲလောဘမှုရှိဘယ်ကိုအောင်ပြုနိုင်မယ်အဲ့ဒါလေးကိုဖော်ပြပေးလိုက်လို့ရှိရင်အာဒီတဟာဒီရှိလားအကုသိုလ်ဆိုတော့တမြုဒ္ဒခန္ဓာနဲ့စိတ်တစားရုပ်ဘယ်နှခုကိုယူမလဲတမြုဒ္ဒခန္ဓာပဲယူမယ်အဲ့ဒါဆိုလို့ရှိရင်အာဒီရဲ့အတွက်ကအလေးမြတ်အောင်ပြုတတ်တော့လောဘမှုရှိဘ누구ကိုအလေးမြတ်အောင်ပြုမလဲအလေးမြတ်အောင်ပြုတတ်တော့ယုတ်
ယောကလည်းအထဖြစ်သောနိဗ္ဗာန်ဖြစ်သော18ကိုအောင်ပြုမယ်ဒေါ်တွေမော်တွေဒုက္ခတခါကုတ်ကျင်သူအဲ့နေရာမှာကျင်တယ်ဆိုတာကပထမတော့89ထဲကကျင်တာဒီနေရာကျတော့ဘယ်ထဲကကျင်ရမလဲ81ထဲကကျင်ရမယ်နော်81ထဲကဒေါ်တွေမော်တွေနဲ့ဒုက္ခတခါကုတ်ကျင်86ဒေါစတုဝီစီကိစ္စကျင်စေတသိက်49အာယုံ6ပါအဲ့ဒါဒီအာဒီအတွက်တဟာဒီအတွက်ကတော့ပြစ္ဆုတ်ပံပမှာတမြုဒ္ဒခန္ဓာနဲ့စိတ်တစားရုပ်ရှိတယ်အဲ့ဒီကဘယ်ချက်ပဲယူမလဲတမြုဒ္ဒခန္ဓာပစ္စည်းဘက်ကိုဘယ်လိုရေးမလဲအဓိပတိပစ္စည်းကိုရတော့အခါလောဘမှုရှေ့နောက်တစ်ခါဒါပဲဧကံရတော့ရှိလားမရှိဘူးအဲ့နေရာမှာအရေးကြီးပြီနော်ဝီစီကိစ္စချင်းစေတသိက်26စိတ်တခဏတစ်ခုခု၌ရှိတော့အဓိပတိတရေကို3ပါးတွင်တပါးပါ4ပါးနဲ့ဘယ်လိုမှမဆက်ဆိုင်ဘူးเนาะထပ်ပြောလို့မရအောင်အဲ့ဒါဆိုလို့ရှိရင်အာကုကဲကတ္တာကောခိပတ်ကောက်လေးရသွားမယ်เนาะနောက်စာမျက်နှာ149အာကုဗျာဆိုလို့ရှိရင်ပြစ္ဆုတ်ပံဘက်ကဘာထွက်ပြီလဲစိတ်တစားရုပ်ထွက်ပြီပြစ္ဆုတ်ပံဘက်ကစိတ်တစားရုပ်ထွက်ပြီဆိုလို့ရှိရင်အာကုဗျာအာကုတလံဓမ္မပရိစ္ဆအဗျာကတောဓမ္မဥပ္ပစ္စတိတဟဇာအဓိပတိပစ္စယအာကုတလေခန္တေပရိစ္ဆစိတ်တသမုဋ္ဌာနံရူပံဘဏဝါဒဟောမလဲရုပ်ထွက်တဲ့ကြောင့်မလို့၄ဝါဒပဲရမယ်เนาะအဲ့ဒါဆို၄ဝါဒသိပြီနေပါဠိနေကတ္တကောက်လည်းကောက်လို့ရပြီဟိတ်ဘက်ကောက်ဖို့အတွက်ကြိုစဉ်းစားရမယ်ပြီးတော့မှတပြိုင်တည်းကောက်မယ်เนาะဟိတ်ဘက်ကောက်မယ်ဆိုလို့ရှိရင်ပြစ္ဆုတ်ပံဘက်ကစိတ်တစားရုပ်ထွက်မယ်အာဒီလည်းကောက်မယ်တဟာဒီလည်းကောက်မယ်အာဒီကောက်ဖို့အတွက်ဒီထဲမှာစိတ်တစားရုပ်ရှိလားမရှိဘူးအဲ့တော့အာဒီမကောက်ဘူးတဟာဒီပဲကောက်မယ်တဟာဒီကသံမြုဒ္ဒခန္ဓာနဲ့စိတ်တစားရုပ်နှစ်ခုရှိတယ်ဘယ်ဟာရမလဲစိတ်တစားရုပ်ပဲရမယ်ဒီဘက်ကအဓိပတိတရေကို3ပါးတွင်တပါးပါအကုသလပရဆိုတော့3ပါးတွင်တပါးပါเนาะအဲ့တော့ကတ္တကောက်အရင်ကောက်မယ်ကတ္တကောက်အရင်ကောက်မယ်ဆိုလို့ရှိရင်အကုပြရဲ့ကတ္တကောက်ကပြစ္ဆုတ်ပံဘက်ကတာဓိပတိစိတ်တစားရုပ်ပစ္စည်းဘက်ကိုပြန်ကြည့်မယ်ဆိုလို့ရှိရင်စိတ်တစားရုပ်တက်တဲ့ကကြောင့်မလို့ပင်စောကာရဘုံ၌အဓိပတိပစ္စည်းကိုရတော့ခါလောဘမှု8ပဲရှိမယ်လောဘမှု8ဒေါသမှုတွေအာဒီမှာတော့เนาะလောဘမှု8ဒေါသမှုတွေဝိသိကိစ္စချင်းစေတသိက်26အစိတ်အပေါင်းနမခန္ဓာအစိတ်အပေါင်းနမခန္ဓာအဲ့မှာဒေါသမှုတွေပါတယ်เนาะအာဒီမဟုတ်ဘူးဒီဘက်ကအာဒီရောတဟာဒီရောပေါင်းပြီးကောက်ထားတဲ့ကြောင့်မလို့ဒေါသမှုတွေးပါတယ်နော်ဒီ52ထဲမှာဒေါသမှုတွေးပါတယ်လေဒေါ52ထဲမှာဒေါသမှုတွေးပါတယ်တဲ့ကြောင့်မလို့အဲ့မှာလောဘမှု8ဒေါသမှု2 52ထဲမှာအကုသိုလ်တွေကဘာပဲရော့လဲမောတွေးပဲရော့တယ်အဲ့တော့ကြောင့်မလို့လောဘမှု8ဒေါသမှု2အဲ့ဒါပါတယ်အာဒီဟိတ်ပတ်ကောက်ကြတော့မှမောတွေနဲ့ဒေါတွေးမရတော့တာနော်အာဒီရဲ့ဟိတ်ဘက်ကောက်ကြတော့မှမရမှာကတ္တာကောက်မှရတယ်ကတ္တာကောက်ကဘယ်ဟာကိုမူတည်ကောက်ရတာလဲ52ထိရပိုင်ခွင့်ရှိတယ်ဟိုဘက်ကအာဒီကြတဲ့ခါကျတော့တန့်ထုတ်လိုက်တာလေအကုန်လုံးအာရမဏမတ္တမဟုတ်တော့ဘူးတန့်ထုတ်လိုက်တာနော်တန့်ထုတ်လိုက်တဲ့ကြောင့်မလို့ဟိုဒေါတွေပစ္စည်းဘက်မှာဒေါတွေမောတွေဒုက္ခတခါကိုကာယဝိညာဉ်ပြုတ်သွားတယ်နော်အဲ့တော့ကတ္တာကောက်မှဘာရမလဲဆိုရင်လောဘမှုရှေဒေါသမှုတွေဝိသိကိစ္စချင်းစေတသိက်26အစိတ်အပေါင်းနမခန္ဓာ၄ဝါဒပစ္စုပန်ဘက်ကဘာရမလဲတာဓိပတိစိတ်တစားရုပ်ရမယ်အဲ့ဒါဆိုရင်ကတ္တာကောက်ရပြီဟိတ်ဘက်ကောက်ကြလို့ရှိရင်ခုနအာဒီရှိတယ်တဟာဒီရှိတယ်အာဒီကောက်မလားမရတော့ဘူးဘာဖြစ်လို့မရတာလဲရှစ်လေးလုံးထဲမှာစိတ်တစားရုံမရှိတယ်အဲ့တော့တာဒီကောက်မယ်ပစ္စုပန်ဘက်ကဘာရမယ်တာဓိပတိစိတ်တစားရုံရမယ်ပစ္စည်းဘက်ကဘာရမလဲ3ပါးတွင်တပါးပါရမယ်အဲ့3ပါးတွင်တပါးပါဆိုတာဘာလဲပင်စောကာရပုံ၌အဓိပတိပစ္စည်းကိုရတော့ခါလောဘမှုရှေဒေါသမှုတွေဝိသိကိစ္စချင်းစေတသိက်26စိတ်တခဏတစ်ခု၌ရှိသောအဓိပတိတရေကို3ပါးတွင်တပါးပါအဲ့ဒါလောဘမှုရှင်းတဲ့ဒေါသမှုတွေအဲ့ဒါဒီအဓိပတိအကုန်လုံးအတွက်တဟာဒီအတွက်နော်တဟာဒီအတွက်အာဒီအတွက်ဆိုလို့ရှိရင်ဘာပဲရမလဲအာဒီအတွက်ဆိုလို့ရှိရင်လောဘမှု8ပဲရတယ်နော်ဟိုကအနေအာရမဏမတ္တမှုတော့ပဲနဲ့အလေးမြတ်အောင်ပြုတတ်တော်တရားကအလေးမြတ်အောင်ပြုအပ်တော်တရားကိုအောင်ပြုသွားတာအဲ့မှာတော်လေးရွေးချယ်ပါတယ်နော်အားဆိုလို့ရှိရင်အာကုဗျာလေးရသွားပြီအာကုဗျာလေးပြီးလို့ရှိရင်အာကုဗျာပါဠိတော်လေးပူဇော်အောင်အာကုတလောဓမ္မောအကုတလံဓမ္မပရိစ္ဆာအကုတလောစအဗျာကတောစဓမ္မာဥပ္ပဇံတိအဓိပတိပစ္စယအကုတလံဧကံခန္ဓံပရိစ္ဆာတယောခန္ဓာစိတ်တသမုဋ္ဌာနိသရူပံတယောခန္ဓေပရိစ္ဆာဧကောခန္ဓောစိတ်တသမုဋ္ဌာနိသရူပံဒွေခန္ဓေပရိစ္ဆာဒွေခန္ဓာစိတ်တသမုဋ္ဌာနိသရူပံ
ကတ္တာကောက်လို့ရမယ်ဟိတ်ဘက်ကောက်လို့ရမယ်ဟိတ်ဘက်ကောက်လို့ရလို့ရှင်ဒီဘက်မှာကုသိုလ်ဖြစ်နေတဲ့ကြောင့်မလို့ဒီထဲမှာရှစ်လေးလုံးထဲမှာကုသိုလ်ရှိနေဆိုရင်အဲ့ဒါအာဒီကောက်လို့ရမယ်တဟာဒီကြတဲ့အခါကျတော့ကုသိုလ်လည်းရှိတယ်စေတစာယုတ်လည်းရှိတယ်အကုသိုလ်လည်းရှိတယ်စေတစာယုတ်လည်းရှိတယ်ဆိုရင်ဘာကောက်လို့ရမယ်တံပြုတ်တခန္ဓာနဲ့စေတစာယုတ်နော်ခုနကပြောတာမှားသွားတာဒါအကုသိုလ်နော်အကုသိုလ်ရှိနေကြမို့လို့ရှစ်လေးလုံးထဲမှာဘာအကုသိုလ်ရှိနေလဲလောဘမှုရှစ်ရှိနေတယ်အဲ့ဒါလောဘမှုရှစ်အတွက်အာဒီကောက်မယ်နော်ဒီတံမြုတ်တခန္ဓာနဲ့စိတ်တစားရုပ်အတွက်သဟာဒီကောက်မယ်နော်အဲ့ဒါဆိုလို့ရှိရင်ဟိတ်ဘက်ကောက်နဲ့ကတ္တာကောက်ကိုအရင်ပူဇော်ပါမယ်ကတ္တာကောက်မှာစာမျက်နှာ150မှာပစ္စည်းဘက်ကတ္တာကောက်ကပစ္စုပန်ဘက်မှာစိတ်တစားရုပ်ထွက်သွားတဲ့ကြောင့်မို့လို့ပင်စောကာရပုံ၌အဓိပတိပစ္စည်းကိုရတော့ကလောဘမှုရှိဒေါသမှုတွေဝိသိကိစ္စချင်းစေတသိက်26အစိတ်နမခန္ဓာကတ္တာကောက်မှာအစိတ်လို့အစိတ်ပေါင်းလို့ပြောတာနော်ဟိတ်ပတ်ကြလို့ရှင်ပါပြောမယ်3ပါး4ပါးတွင်တပါးပါအဲ့ဒါကိုပြောမှာနော်အစိတ်နမခန္ဓာပစ္စုပန်ဘက်ကအရေးကြီးဆုံးစကားရက်ကပါလဲအဓိပတိတရားကိုကျင့်တော့စัจ java တိမင်းဖြစ်တဲ့ကြောင့်မလို့အဓိပတိတရားကိုကျင့်တော့လောဘမှုရှိဒေါသမှုနှင့်ဝိသိကိစ္စချင်းစေတသိက်26အစိတ်နမခန္ဓာထိုနမခန္ဓာပြုတ်တော့တာအဓိပတိစိတ်တစားယုတ်တာအဓိပတိစိတ်တစားယုတ်အဲ့ဒါဆိုလို့ရှိရင်ကတ္တာကောက်လေးရပါမယ်ဘဏ္ဍဝါဒအတွက်ကောက်မလဲ၄ဝါဒအတွက်ကောက်မယ်ဟိတ်ဘက်ကောက်မယ်ဆိုလို့ရှိရင်ဒီအတွက်ကောက်လို့ရလားဒီအတွက်ကရှစ်လေးလုံးထဲမှာအကုသိုလ်ရှိတဲ့အတွက်ကြောင့်မလို့အာဒီကောက်လို့ရမယ်တဟာဒီကဒီဘက်မှာတံမြုတ်တခန္ဓာအကုသိုလ်ရှိတယ်နော်တာတိပတိအကုသိုလ်ပြုတော့တာတိပတိစေတစာယုတ်ရှိတဲ့ကြောင့်မလို့တံမြုတ်တခန္ဓာနဲ့စေတစာယုတ်ကဟာဒီအတွက်ကောင်းမယ်နော်အာဒီအတွက်ကောင်းမယ်ဆိုလို့ရှိရင်အကုအတိုင်းကောက်တဲ့နော်အကုအတိုင်းကောက်အရှိမအကုမှာအာဒီကောက်ပြပါပြီနော်အကုစာမျက်နှာ148အကုအာဒီကောက်ထားပေးတယ်အာဒီကပါလဲအလေးမြတ်အာယုံပြုတတ်သောလောဘမှုရှိအာတတ်သောအလေးမြတ်အာယုံပြုအပ်သောဣထဖြစ်သောနိဗ္ဗာန်ယုတ်78နဲ့လောကီ81ထဲကနှုတ်ရတယ်ဆိုတဲ့နေရာလေဒေါတွေမောတွေဒုက္ခတာကိုကာယဝိညာဉ်ချင်း86ဒေါသတုဝိသိကိစ္စချင်းစေတသိက်49အာယုံ6ပါအဲ့ဒါအာဒီအတွက်ကောက်တယ်နော်တဟာဒီအတွက်ကဘာကောက်မလဲတဟာဒီအတွက်ကတံမြုတ်တခန္ဓာတာတိပတိစေတစာယုတ်အားတတ်သောပင်စောကာရပုံ၌အဓိပတိပစ္စည်းကိုရသောအခါလောဘမှုရှိဒေါသမှုတွေဝိသိကိစ္စချင်းစေတသိက်26စိတ်တခဏတစ်ခု၌အဓိပတိတရားကို3ပါးတွင်တပါးပါ4ပါးနော်3ပါးတွင်တပါးပါအားဆိုလို့ရှိရင်အဗျာကတေနအဗျာကတံမှာအဓိပတိပစ္စည်းဖြစ်တဲ့ကြောင့်မလို့ပဝတ္တိဟောမယ်ပရိသတ်နေဟောမလားမဟောဘူးနောက်ပြီးတော့ရုပ်တတ်ဟောမယ်ဟောလို့ရလားရုပ်ရှင်ရုပ်တတ်ဟောလို့ရတယ်လေရုပ်တတ်ဟောမယ်ဝတ္ထုကံဟောမယ်ဆိုလို့ရှိရင်ဝိပက္ခရိယာရှိတယ်ဒွေပင်စာဝဉ္ဇဉ်30တော့ရှိလားမရှိဘူးဒါပေမဲ့ကျန်တဲ့ဝိပက္ခရိယာရှိတယ်လေအဓိကဝိပက်ကြီးကတော့ပေါ်လွင်နေတယ်ဘာကြီးလဲဖို့လေးကရိယာလည်းပေါ်လွင်နေတယ်မဟာကရိယာဒီပေါ်လွင်နေတယ်နော်အဲ့ဒါကြလို့ရှိရင်ဝိပက်ကရိယာလည်းရှိတဲ့ကကြတော့ဝတ္ထုကံလည်းဟောလို့ရသွားမယ်နော်ပဝတ္တိပါဠိတော်ဟောမယ်ပဝတ္တိပရိသန္တိမဟောဘူးစာမျက်နှာ150မှာအဗျာကတေနအဗျာကတံ၌ဗျာလေးရဲ့အောက်ဆုံးမှုနေတာမှာနော်အဗျာကတေနအဗျာကတံမှာစာမျက်နှာ151အဗျာကတေနအဗျာကတံမှာပဝတ္တိပရိသန္တိယုတ်တတဝတ္ထုကံ၍၄မျိုးရှိရာတွင်အဓိပတိတွင်ပရိသန္တိမရတဲ့ကြောင့်မလို့ကြံ၃မျိုးကိုဟောမယ်တဲ့အဲ့တော့ဘယ်ဟာဟောမယ်ပဝတ္တိယုတ်တတဝတ္ထုကံကိုဟောမယ်ပေါ့နော်ဝတ္ထုကံကိုတော့ဘယ်မှာပဲဟောမလဲပစ္စယနဲ့နေတယမှာပဲဟောမယ်အဲ့တော့ပဝတ္တိကိုပါဠိတော်ဟောမယ်စိတ်တစားယုတ်ပါတယ်စိတ်တစားယုတ်ကတော့တာတိပတိစိတ်တစားယုတ်ဒါပေမဲ့ပါဠိတော်မှာတော့တာတိပတိစိတ်တသမုဋ္ဌာဏရူပံလို့မဟောပါဘူးဘာပဲဟောမလဲစိတ်တသမုဋ္ဌာဏရူပံလို့ဟောမယ်ကျွန်တော်ကအကောက်သမားတွေဆိုတော့သိတယ်အဲစိတ်တသမုဋ္ဌာဏရူပံကဘာယုတ်လဲတာတိပတိစိတ်တစားယုတ်အဗျာကတံဓမ္မပရိစ္ဆအဗျာကတောဓမ္မောဥပ္ပဇ္ဇန္တိဒီတိုင်းလေးခဏကြည့်နော်အဗျာကမံပရိစ္ဆအဗျာကတောဓမ္မောဥပ္ပဇ္ဇတိအဓိပတိပစ္စယဝိပါကဗျာကတံကရိယာဗျာကတံဧကံခန္တံပရိစ္ဆတယောခန္ဓာစိတ်တသမုဋ္ဌာနိသရူပံတယောခန္ဓေပရိစ္ဆဧကောခန္ဓောစိတ်တသမုဋ္ဌာနိသရူပံဒွေခန္ဓေပရိစ္ဆဒွေခန္ဓာစိတ်တသမုဋ္ဌာနိသရူပံအဲစိတ်တသမုဋ္ဌာနိသရူပံကဘာစိတ်တစယုတ်လဲတာတိပတိစိတ်တစယုတ်လေးပေါ့နော်အဲအဲ့အတွက်ကတ္တကောက်မယ်
ကတာကောက်မှဆိုလို့ရှိရင်ပစ္စည်းဘက်ကအဓိပတိပစ္စည်းကိုရတော့အခါဘာဖြစ်မလဲဗျာထဲမှာဘာဖြစ်မလဲဗျာထဲမှာဧကံယအဓိပတိပစ္စည်းကိုရတော့အခါဗျာထဲမှာအဲ့ဆိုလို့ရှိရင်ဒီ52ကိုအကုန်လုံးချရေးထားလိုက်တော့နော်52ကအကုသိုလ်တွေကပါရှိမယ်လောဘမှုရှေ့ဒေါသမှုနှစ်နော်ကာမတွေက24တွေကပါရှိမယ်မဟာကုသိုလ်ရှေ့မဟာကရိယာရှေ့မဟာကုတ်တွေကပါရှိမယ်မဟာကုတ်ကုသိုလ်ကိုငါကုတ်ကရိယာကိုနော်ပါရှိမယ်မက်လေးဖို့လေးအဲ့တော့မှရေးလို့အဆင်ပြေသွားမယ်နော်အဲ့တော့အခုဗျာဆိုတဲ့အခါကျတော့အကုသိုလ်ထဲမှာဗျာမရှိဘူးနော်ဒီဘက်က24ထဲမှာဒါ24တောပနာ24တောပနာ24မှာဘာရှိမလဲမဟာကရိယာရှေ့မဟာကုတ်ကရိယာကိုနောက်ကဖို့လေးနော်အဲ့ဒါဆိုလို့ရှိရင်ဗျာထဲမှာဗျာထဲမှာနော်အဓိပတိပစ္စည်းကိုရတော့ကမဟာကရိယာရှေ့သူကကာမဖြစ်တဲ့ကြောင့်မို့လို့အဓိပတိပစ္စည်းကိုရတော့ကမဟာကရိယာရှေ့ဟိုဘက်ကအပနာဖြစ်သွားပြီနော်ဒီဘက်ကအပနာဖြစ်သွားပြီဆိုလို့ရှိရင်ဧကံရတော့မဟာကုတ်ကရိယာကိုဖို့လေစေတသိက်38အစိတ်နမခန္ဓာဒီမှာအစိတ်နမခန္ဓာလေနော်ပြစ္ဆုတ်ပံဘက်ကအရင်ဆုံးပါရေးရမလဲအဓိပတိတရားကိုကျင်တော့အဓိပတိတရားကိုကျင်တော့မဟာကရိယာရှေ့ဧကံရတော့မဟာကုတ်ကရိယာကိုဖို့လေစေတသိက်38အစိတ်နမခန္ဓာထိုနမခန္ဓာပြုအပ်တော့စိတ်တစားယုံအားဆိုလို့ရှိရင်ကတ္တကောက်လေးပြလို့ပါပြီနော်အဲ့မှာမဟာကရိယာရှေ့ကတော့အဓိပတိပစ္စည်းကိုရတော့ကမဟာကရိယာရှေ့ပေါ့နော်ရေးတာလေးလိုအပ်တယ်နော်နောက်ဒွေဝါဒအတွက်ကတော့ရုပ်လေးကိုဖြုတ်ခေါ်လိုက်ပါတဲ့ဒွေဝါဒအတွက်တိကျမဟောတော့ဘူးเนาะနောက်တစ်ခါဟိတ်ပတ်ကောက်မှာအောက်မှာရုပ်တက်ဆိုတဲ့ကိစ္စလေးကိုဖြုတ်ပေးတာပါเนาะပဝိတိမှာအာဒီတဟာဒီကောက်မယ်အောက်ကရုပ်တက်ဆိုတဲ့ကိစ္စလေးကိုဖြုတ်ပေးတာပါเนาะဒီဇာအကွက်လေးမှာပို့နေတယ်ရုပ်တက်စာမျက်နှာ152စာမျက်နှာ152မှာပဝိတိမှာအခုကပဝိတိပဲကောက်တာလေပဝိတိမှာအာဒီရှိမယ်တဟာတိရှိမယ်စာမျက်နှာ152ကိုလမ်းပြီးတော့အဲ့မှာပဝိတိဆိုတဲ့အကွက်ကိုပဲယူပါရုပ်တက်ဆိုတဲ့အကွက်လေးကပူပါသွားလို့ပါနော်ကျွန်တော်အမှားပါနော်အဲ့ဒါဟိတ်ဘက်ကောက်မယ်ဟိတ်ဘက်ကောက်မှာအာဒီဆိုလို့ရှိရင်ဒီရှစ်လေးလုံးထဲမှာအာဒီကပါရှိလေဗျာထဲမှာပါရှိလေငါကရိယာရှိမယ်ဒါဖို့လေးရှိမယ်နော်မဟာကရိယာဖို့လေးရှိမယ်အဲ့မှာအလေးမြတ်အောင်ရင်ပြတ်တော့မဟာကရိယာညာနာတန်းပြုတ်လေးဖို့ကတော့သိကြတယ်ရွေးစရာမလိုဘူးဘာပဲရှိမယ်နိဗ္ဗာန်နော်ဒီမှာသတိထားရတော့မယ်နော်မဟာအလေးမြတ်အောင်ပြတ်တော့မဟာကရိယာညာနာတန်းပြုတ်လေးဟာဗျာထဲမှာဘု து ကိုအလေးမြတ်အောင်ပြုမလဲမဟာကရိယာဆိုတော့ယဟန္တာတဆင့်စင်ပြောမယ်နော်မဟာကရိယာဆိုတော့ယဟန္တာဒီလောကီကိုအလေးမြတ်အောင်ပြုလောကီကိုမစင်စားနဲ့တော့လောကုတ္တရာကိုအောင်ပြုမယ်ဗျာထဲမှာအောင်ပြုမယ်ဆိုလို့ရှိရင်သူဘာကိုအောင်ပြုလဲဆိုလို့ရှိရင်ဗျာထဲမှာဖို့တွေပဲရှိတယ်ဒါမဲ့သူကအောက်ဖို့ရောအလေးမြတ်အောင်ပြုမလားမပြုဘူးအဲ့တော့ဘယ်ဟာကိုအောင်ပြုမယ်အလေးမြတ်အောင်ပြုတော့အရဟတမန်အရဟတဖို့နိဗ္ဗာန်ကိုပဲအလေးမြတ်အောင်ပြုမယ်နော်အဲ့ဒါလေးကိုနည်းနည်းလေးတတိထားပြီပါနော်အလေးမြတ်အောင်ပြုတော့အရဟတမန်အရဟတဖို့နိဗ္ဗာန်တဆင့်ပြန်ပြောမယ်နော်ပြစ္ဆုတ်ပံထဲမှာပါရှိမလဲမဟာကရိယာညာနာတန်ပြုတ်လေးနဲ့ဖို့လေးရှိတယ်ဖို့လေးကတော့အတိအကျပါကိုပဲအောင်ပြုမယ်နိဗ္ဗာန်ကိုပဲအောင်ပြုမယ်မဟာကရိယာဆိုတော့ဘယ်ပုဂ္ဂိုလ်လဲမဟာကရိယာဆိုတော့ယဟန္တာဆိုတဲ့အခါကျတော့ तू အာယုံပြုတာတော့မဟာကရိယာကတပ္ပရမဏိကဆိုပြီးတော့ရိုးရိုးအောင်ပြုမှဆိုအကောင်ဆုံးအောင်ပြုနိုင်တယ်တပ္ပရမဏိကဒါမဲ့ဒီမှာကပါလေအလေးအမြတ်အထိုးထိပ်ကိုပဲအောင်ပြုမယ်ဆိုတဲ့အခါကျတော့လောကီကိုအလေးအမြတ်အောင်မပြုတော့ဘူးအဲ့တော့လောကုတ္တရာအချမ်းကိုပဲယူနေလောကုတ္တရာအချမ်းမှာလည်းသူရပြီးသားရောက်ပြီးသားတွေကိုမဟုတ်တော့ဘူးခုနတဆင့်ချင်းပြောမှဆိုလို့ရှိရင်သူ့ရဲ့နေဓာတွေကိုအလေးအမြတ်အောင်ပြုတော့ဘူးသူနဲ့တဏ္ဍာနဲ့ပဲရမယ့်ဟာကိုပဲအလေးအမြတ်အောင်ပြုမယ်မရဘူးသေးတာကိုလည်းအောင်မပြုနိုင်သေးဘူးအခုကတော့ယဟန္တာဆိုတဲ့အခါကျတော့အောက်မဲ့ဖို့အောက်ဖို့3ပါးအောက်မဲ့3ပါးရပြီးသားဒါမဲ့သူဒီဘယ်ထိအစစ်မြင့်ဆုံးရထားပြီးတယ်အရဟတမန်အရဟတဖို့ဒီအစစ်မြင့်ဆုံးရထားပြီးသားအဲ့ဒါဆိုလို့ရှိရင် तू အလေးမြတ်အောင်ပြုမှာဘုရုပဲအောင်ပြုတော့မလဲအရဟတမန်အရဟတဖို့ပဲအလေးမြတ်အောင်နိဗ္ဗာန်ကိုပဲအလေးမြတ်အောင်ပြုတော့မယ်ဒီမှာသင်္ချာအနေနဲ့တော့မကန့်ညီဘူးမိခွန်းတစ်ခုပြောဖို့နော်အဲ့ဒါဆိုလို့ရှိရင်တက္ကတာကာမိတက္ကတာကံကဘယ်ဟာကိုအလေးမြတ်အောင်ပြုမယ်တက္ကတာကံကတကယ်တမ်းသောတာပတ္တိမလည်းအကောင်းစားပဲနော်
ဒါမဲ့အတာတော့နှိပ်သွားပြီတက္ကတာကံကတို့အမြင့်ဆုံးမှာအရဟတမအရဟတဖို့ရှိတယ်အဲ့ဒါတည်းကောင်းစရာမရှိတော့ဘူးအဲ့ဒါကိုလည်းသူအလေးမြတ်အောင်ပြုနိုင်လားမပြုနိုင်သေးဘူးသူမရဘူးမရောက်ဘူးသေးဘူးသူလည်းမပိုင်ဘူးအဲ့တော့သူပိုင်ဆိုင်တဲ့သူ့ရဲ့အမြင့်ဆုံးပိုင်ဆိုင်တဲ့တက္ကတာကံဆိုလို့ရှိရင်တက္ကတာကာမိမဲ့တက္ကတာကာမိဖို့ပဲအလေးမြတ်အောင်ပြုမယ်အဲ့တော့နော်ယဟန္တာဆိုတဲ့အခါကျတော့သူအမြင့်ဆုံးပဲတိရောက်သွားတယ်အရဟတမအရဟတဖို့တိရောက်သွားပြီဆိုလို့ရှိရင်သူအလေးမြတ်အောင်ပြုမှာအရဟတမအရဟတဖို့နဲ့နိဗ္ဗာန်ပဲနိမို့ဆိုရင်ဗျာဗျာဆိုအကုန်လုံးကောက်ချလိုက်မှာအဲ့လိုကောက်လို့မရဘူးနော်ဟုတ်ပြီအဲ့ဒါတဟာတိကောက်မယ်တဟာတိကောက်မယ်ဆိုလို့ရှိရင်ဒီဘက်ကတံပြုတ်တခန္ဓာအား၎င်းတံပြုတ်တခန္ဓာတာတိပတိစိတ်စားတွေကိုအား၎င်းတက်တော့ပစ္စည်းဘက်ကအဓိပတိပစ္စည်းကိုရတော့အခါမဟာကရိယာရှေ့နော်ဧကံရသောမဟာကုတ်ကရိယာကိုဖိုလေစေတသိက်38စေတကနာတခု၌ရှိသောဗျာဆိုတော့ဗာလေ3ပါး4ပါးတွင်တပါးပါနော်ဟိတ်ဘက်ကတော့3ပါး4ပါးတွင်တပါးပါအဲ့လိုရေးရမယ်အောက်ဘက်ကရုပ်တတ်ဆိုတဲ့အပိုင်းကြီးကပို့သွားတယ်မှားသွားတယ်နော်နောက်ဒွေဝါဒအတွက်ဟိတ်ပတ်တဲ့ဒီနေ့ဟိတ်ပတ်တတိကိုကောက်ရတယ်အာရမဏအဓိပတိသည်အထက်ပါအတိုင်းတဟသာတာအဓိပတိရုပ်ကိုခြံ၍တံမြုတ်တခန္ဓာအားတက်တော့ဒွေဝါဒကြတဲ့အခါကျတော့ရုပ်မပါဘူးပေါ့နော်အရင်ရှေ့မှာတော့ဒွေဝါဒကိုအကျယ်ပြန့်ရေးတယ်ဒီမှာကြားတဲ့အခါကျတော့ဒွေဝါဒကိုပါရုပ်လေးဖယ်ပြီးတော့ဟောလိုက်ပါအဲ့ဒါပဲဟောတော့မယ်နော်ပါဠိတော်ကလည်းစေတသမုဋ္ဌာနိစ္စရူပံလေးကိုဖြုတ်ခေါ်ဟိုမှာလည်းစေတစာရုပ်ဆိုင်ရာလေးတွေကိုဖြုတ်ခေါ်ဒါပဲဟောပါတော့မယ်နဲ့ရုပ်တတပရိသတ်တွေကိုဟောမလားအဓိပတိပစ္စည်းတဲ့ကြောင့်ပရိသတ်တွေမဟုတ်ရုပ်တတကိုဟောမယ်ရုပ်တတနဲ့ပရိသတ်တွေကမ္မဇာယုံမရ၍ကတ္တတရူပံမဟောပါဘူးအဲ့တော့အပြာကတံဓမ္မပရိစ္ဆအပြာကတော်ဓမ္မဥပ္ပစ္စတိအဓိပတိပစ္စယအဲ့ဒါကခေါင်းစဉ်သင်္ချာဝီဒိနော်အခုနေပါဠိတော်ဟောမယ်ဆိုလို့ချင်းပါဠိတော်ကဘာပဲရှိမလဲဧကံမဟာဘူတံပရိစ္ဆတယောမဟာဘူတာတယောမဟာဘူတေပရိစ္ဆဧကံမဟာဘူတံဒွေမဟာဘူတေပရိစ္ဆဒွေမဟာဘူတာမဟာဘူတေပရိစ္ဆစေတသမုဋ္ဌာနံရူပံဥပါဒရူပံအဲကြောင့်လို့ရှင်ကိုကတတ္တရူပံကိုနည်းနည်းလေးနားပြီးတော့ပူဇော်လိုက်ရတယ်ဘာဖြစ်လို့လဲကတ္တတရူပံမရမှန်သိအောင်လို့ကိုကမရမှန်သိတယ်ခက်တက်တော့လေးပူဇော်ရတော့ဘုန်းကြီးကနားထောင်နေတာကတ္တတရုပ်သူထက်ဆိုမလားထက်မဆိုဘူးလားကိုဝေါကလေးဆိုကြပါလဲတော့သူအရသာမခံလိုက်ရအောင်အဲ့တော့သူ့လည်းအရသာရှိအောင်ဘယ်လိုလုပ်ပေးမလဲမဟာဘူတေပရိစ္ဆာစိတ်တသမုဋ္ဌာနံရူပံဥပါဒရူပံအဲ့တော့ကတ္တရုပ်ကိုသိတယ်မရမှန်သိတယ်ကိုလည်းနားရတာပေါ့နော်အဲ့ဒါဆိုလို့ရှိရင်မဟာဘူတေပရိစ္ဆာစိတ်တသမုဋ္ဌာနံရူပံဥပါဒရူပံကတ္တရုပ်မရပါဘူးတဲ့အဲ့ဒါလေးဆိုတတ်လို့ရှိရင်အဆင်ပြေသွားပြီနော်အဲ့ဒါဆိုလို့ရှိရင်ဗျာဗျာရုပ်တတက်ကကတ္တကောက်မယ်ပစ္စုပန်ဘက်ကဘုံနဲ့တကွတော့တာတိပတိဥပါဒရုပ်ပစ္စည်းဘက်ကဗာရမလဲပစ္စောကာရပုံ၌ဒီပတိပစ္စည်းကိုရတော့ကတာတိပတိကုသိုလ်အကုသိုလ်ဝိပက္ခရိယာနမခန္ဓာတို့သည်ယထာယကပြုအပ်သောတာတိပတိစိတ်တစားမဟာဘုတ်အဲ့ဒါတဟဇာတကိုနီးမိပြီးကောက်လာရတာနော်ဒီပစ္စောကာရပုံ၌ဟိုဘက်ကစိတ်တစားရုပ်ထွက်တဲ့ခါကျတော့ဗာဘုံတတ်မယ်လေပစ္စောကာရပုံ၌ဒီပတိပစ္စည်းကိုရတော့ကတာတိပတိကုသိုလ်အကုသိုလ်ဝိပက္ခရိယာနမခန္ဓာတို့သည်ယထာယကပြုအပ်သောတာတိပတိစိတ်တစားမဟာဘုတ်ပိစုပန်ဘက်မှာငယ်တဲ့ပိစုပန်ဘက်မှာမဟာဘုတ်နဲ့ဟာတရားဝတ္ထုပဲရှိတယ်ဥပါဒရုပ်တွေမရှိဘူးပစ္စည်းဘက်မှာမဟာဘုတ်နဲ့ဥပါဒရုပ်ပဲရှိတယ်ပစ္စုပန်ဘက်မှာတော့ဘာတွေရှိတယ်မဟာဘုတ်တွေလည်းရှိတယ်ဥပါဒရုပ်တွေလည်းရှိတယ်အဲ့တော့ပစ္စုပန်ဘက်မှာဘုံနဲ့တကွတော့တာတိပတိဥပါဒရုပ်အဲ့ဒါကိုနင်တိတိကျကျလေးရေးပါဆိုရင်ဘယ်လိုရေးမလဲစိတ်တစားမဟာဘုတ်စိတ်တစားဥပါဒရုပ်အဲ့လိုရေးတာเนาะအဲ့ဒါကိုသူကပုံစံလေးနဲ့မဟာဘုတ်နဲ့ဘုံနဲ့တကွတော့တာတိပတိဥပါဒရုပ်စိတ်တစားဥပါဒရုပ်လို့ရေးလိုက်တာเนาะပစ္စည်းဘက်မှာယတမြရုပ်ကိုရေးပါဆိုလို့ရှိရင်ဗာရေးမလဲမဟာဘုတ်နဲ့ဟာတရားဝတ္ထုပဲရှိတယ်ပစ္စုပန်ဘက်မှာယတမြဆိုလို့ရှိရင်ဘုတ်တွေလည်းရှိတယ်ဥပါဒရုပ်တွေလည်းရှိတယ်เนาะရုပ်28လုံးရှိတယ်လို့တာဟာဇာတာပစ္စည်းတော့တက်ပြပြီလေเนาะအဲ့တော့ဟိပတတိဆိုတဲ့အခါကျတော့ तू ကစိတ်တနဲ့ဒီမှာပြစ္ဆုတ်ပံဘက်မှာစိတ်တစားရုပ်ပဲထွက်တယ်လေပရိသတ်နေကမ္မစားရုပ်မထွက်ဘူးเนาะအဲ့တော့စိတ်တစားရုပ်ပဲထွက်တယ်ဆိုတဲ့အခါကျတော့ပြစ္ဆုတ်ပံဘက်ကတာတိပတိစိတ်တစားရုပ်အားတက်တော့အဲ့ဆိုလို့ရှိရင်အာဒီနဲ့တဟာတိဘာကောက်မလဲတဟာတိပဲကောက်လို့ရမယ်အာဒီကောက်လို့ရမလားမရဘူးအာဒီရပါလေရှစ်လေးလုံးထဲမှာစိတ်တစားရုပ်ရှိလားမရှိဘူးမရှိတဲ့အတွက်ကြောင့်မို့လို့ဘာပဲကောက်မလဲတဟာတိပဲကောက်မယ်เนาะတဟာတိပစ္စောကာရပုံ၌တိပတိပစ္စည်းကိုရသောအခါကုသိုလ်အကုသိုလ်ဝိပက္ခရိယာစိတ်တခဏတစ်ခုနဲ့ရှိတော့အဲ့ဒီကြတော့3ပါး4ပါးတွင်တပါးပါပေါ့သူဒီအဲ့စိတ်တစားရုပ်ဒီကုသိုလ်အကုသိုလ်ဝိပက္ခရိယာအကုန်လုံးနဲ့ပတ်သက်နေတယ်ဆိုတဲ့အခါကျတော့3ပါး4ပါးတွင်တပါးပါပေါ့เนาะဝတ္ထုကံ
နည်းလေးသိခံပြီးတော့ဒီပတိပစ္စည်းပြအောင်ဖြတ်လိုက်အောင်နော်မြတ်ဒီပတိပြန်နှွေးနေရမယ်နော်ဝတ္ထုကံကြလို့ရှိရင်ပရိစ္ဆဝါဒနဲ့ပစ္စယဝါဒနဲ့နေတိယဝါဒနှစ်ဝါဒဟောမယ်ဒီပတိပစ္စည်းမှာဒွေပင်ဆောင်ခြင်း30ရှိလားမရှိဘူးအဲ့ဒါဆိုလို့ရှိရင်စက္ကာယတနာပစ္စယစက္ကုဝိညာဏကိုမဟောဘူးအဲ့တော့ဘာတွေကြံလဲကျန်တာလေးကိုပဲဟောမယ်နော်ပါဠိတော်ကဘယ်လိုဟောမယ်ဝတ္ထုံပစ္စယဝိပါကပြာကတာကရိယာပြာကတာခန္ဓာကတ္တကောက်မယ်ကတ္တကောက်တဲ့အခါကျလို့ရှိရင်ပါဠိတော်ကဘယ်လိုဟောထားလဲဝတ္ထုံပစ္စယဝိပါကပြာကတာကရိယာပြာကတာခန္ဓာဟောပစ္စုပန်ဘက်ကဝတ္ထုံပစ္စယဝတ္ထုံပစ္စယဝိပါကပြာကတာကရိယာပြာကတာဒါကိုကုသိုလ်နဲ့ဟာတရားဝတ္ထုလို့ပြောမှာအကုသိုလ်ဟာတရားဝတ္ထုလို့ပြောမလားမရဘူးဒီနေပရိသတ်နေရနေပြီးတော့သုတိတရားဝတ္ထုကိုပြောသွားပေးမယ်အပိုက်လေးလေဘာဖြစ်လို့လဲဒီဘက်မှာဝိပါကပြာကတာကရိယာပြာကတာတကယ်လို့ဒီဘက်မှာဝတ္ထုံပစ္စယကုသလခန္ဓာဆိုလို့ရှိရင်ကုသိုလ်ဟာတရားဝတ္ထုအကုသိုလ်ဟာတရားဝတ္ထုစသည်ပြောမှာပေါ့ခုတော့ဝိပကရိယာဆိုတော့ဘယ်ဟာစပြောမလဲပရိသတ်နေပြောမယ်ဝုတ်တော်လည်းပါတယ်ဒါပေမဲ့ထက်မဘူးနိရောဓထူတယ်ပြောမယ်သုတိပြောမယ်အဲ့တော့ဟာတရားဝတ္ထု3ခုလေးကိုထည့်ပြောပေးမှာပေါ့နော်ဟာတရားဝတ္ထု3ခုလေးကိုပုရိသတာနေတရားပစ္စည်းပြုရဖြစ်တော့ပစ္စုပန်ဘက်ကပင်စောကာရပုံ၌အဓိပတိပစ္စည်းကိုရတော့ကအဓိပတိတရားကိုကျင်တော်မဟာကရိယာရှိဧကံရတော်မဟာကုတ်ကရိယာကိုဖို့လေစေတသိက်38အစိတ်ပေါင်းနမခန္ဓာအဲ့ဒါကကတ္တကောခိပ္ပကောက်မှဆိုလို့ရှိရင်ပဝတ္တိအတိုင်းကိုဘာလုပ်ပေးရမလဲပဝတ္တိတိုင်းကိုအတုပဝိပတ်လေးပဝတ္တိကိုပြန်ကြည့်လိုက်ပဝတ္တိတိုင်းကိုအတုပဝိပတ်လေးဖယ်နော်ပစ္စည်းဘက်ကိုဘုံတက်အဲ့တိုင်းကောက်ပေးလိုက်လို့ရှိရင်ရပါမယ်နော်နောက်သင်္ချာတွေကဗျာထဲမှာပါရှိမလဲဗျာထဲမှာဗျာကုရှိမယ်ဗျာထဲမှာဗျာကုရှိမယ်ဆိုရင်ဗျာကုရဲ့ပါဠိတော်လေးပူဇော်ပါအောင်ဗျာကုရဲ့ပါဠိတော်လေးဟာဝတ္ထုံပစ္စယကုသလခန္ဓာအဲ့တော့ကတ္တကောက်မယ်ဆိုလို့ရှိရင်ဒီဝတ္ထုံလေးကဘာဝတ္ထုံလေးလဲကုသိုလ်ဟာတရားဝတ္ထုလေးဒီကုသလခန္ဓာလေးကအစိတ်ပေါင်းကုသလခန္ဓာလေးနော်အစိတ်ပေါင်းကုသလခန္ဓာလေးဆိုရင်အဓိပတိစတိုင်လေးနဲ့ပြောရမှာပေါ့နော်ဝတ္ထုံပစ္စယကုသလခန္ဓာအဲ့ဒါဆိုလို့ရှိရင်ဝတ္ထုံပစ္စယကုသလခန္ဓာဝတ္ထောမနောရဝဇ္ဇစရှိသောရှေ့သောစိတ်နဲ့တူဥပတ်သောဟာတရားဝတ္ထုမနနာတဏကသုတိစိတ်မှပြန်ရည်သည်ရှိသော19ချက်မြောက်သောစိတ်နဲ့တူဥပတ်သောဟာတရားဝတ္ထုပစ္စုပန်ဘက်ကကြလို့ရှိရင်ဟာတရားဝတ္ထုနဲ့ပတ်သက်လာတဲ့အခါကျတော့ပစ္စယဝါဒနေတိယဝါဒမှာဟောတယ်နော်ဘုံတက်ပေးမယ်ပြင်စောကာရဘုံ၌ဖြစ်သောကအဓိပတိပစ္စည်းအဓိပတိတရားကိုကျင်သောနှစ်ချက်ရေးရပြီအဲ့ဒီနေရာမှာတေချာပေါက်ရေးရမှာအဓိပတိတရားကိုကျင်တော်လဲရေးရမယ်ဝတ္ထုနဲ့ပတ်သက်လာတဲ့ခါကျတော့ပင်စောကာရဘုံ၌ဖြစ်သောအခါလည်းရေးရမယ်နော်ပင်စောကာရဘုံ၌ဖြစ်သောကအဓိပတိတရားကျင်သောမဟာကုသိုလ်ရှိဧကံရသောမဟာကုတ်ကုသိုလ်ကိုမက်လေးစေတသိက်38အစိတ်အပေါင်းနမခန္ဓာအဲ့ဒါဒီကတ္တကောက်နော်ကတ္တကောက်ပြီးသွားလို့ရှိရင်ဟိတ်ပတ်ကောက်ဆိုလို့ရှိရင်ကုသလခန္ဓာဒီပစ္စုပန်မှာပါရှိတယ်ကုသိုလ်ရှိတယ်အဲ့ဒါဆိုရင်ဘယ်တိုင်းကောက်မယ်ကုတိုင်းကောက်မယ်နော်ကုတိုင်းကောက်မှဆိုလို့ရှိရင်အာဒီကောက်လို့ရတယ်တဟာဒီကောက်လို့ရတယ်အာဒီကိုဘယ်ကကောက်မယ်ရှစ်လေးလုံးထဲမှာကုသိုလ်ရှိတယ်မဟာကုသိုလ်ရှိမက်လေးရနိဗ္ဗာန်မဟာကုသိုလ်ကညာနာဝိပြုတ်က19ညာနာတန်ပြုတ်ကအရဟတမအရဟတဖို့ကျင်တဲ့နိဗ္ဗာန်ကိုအဲ့ဒါကောက်မယ်တဟာဒီကြတော့ဘာကောက်မလဲကုသိုလ်ဆိုတော့တန်ပြုတ်တခန္ဓာကောက်မယ်နော်တဟာဒီကြတော့တန်ပြုတ်တခန္ဓာကောက်မယ်အဲ့ဒါဆိုလို့ရှိရင်156မှာအာဒီအတွက်ကောတဟာဒီအတွက်ကောခိပ္ပတ္တိကောက်ရှိပါတယ်ပြီးလို့ရှိရင်ဗျာအကုဆိုလို့ရှိရင်ပါဠိတော်လေးပူဇော်ပါအောင်ဝတ္ထုံပစ္စယအကုသလခန္ဓာဒီဝတ္ထုလေးကဘာဝတ္ထုလေးလဲအကုသိုလ်ဟာတရားဝတ္ထုလေးအကုသိုလ်ဟာတရားဝတ္ထုလေးဆိုတော့ဝတ္ထောမနောရဝေဇံနဲ့သုတိဟာတရားဝတ္ထုလေးဒီအကုသခန္ဓာလေးကိုတော့အဓိပတိစတိုင်လေးနဲ့ပြောပေးရမယ်အဓိပတိစတိုင်လေးနဲ့မှာဒီမှာပစ္စယနဲ့နေတိယဝါဒတွေကိုဝင်လာတဲ့ကြောင့်မလို့ဘုံနဲ့တက်ပေးရမယ်အဓိပတိတရားကိုကျင်တော်လဲရေးပေးရမယ်နှစ်ချက်ရေးပေးရမယ်နော်ပြီးတော့မှဒီအကုသလခန္ဓာလေးကိုရေးမယ်အကုသလခန္ဓာကတာဓိပတိ52နဲ့ပတ်သက်နေတဲ့အခါကျတော့လောဘမှုရှိဒေါသမှုနဲ့ဝိသိကိစ္စချင်းစေတသိက်26အစိတ်အပေါင်းနာမခန္ဓာနော်အဲ့ဒါဆိုလို့ရှိရင်ကတ္တကောက်ရပြီဟိတ်ပတ်ကောက်ကြလို့ရှိရင်အကုသိုလ်ဆိုတဲ့အခါကျတော့ဒီရှစ်လေးလုံးထဲမှာအကုသိုလ်ရှိလားရှိတယ်လောဘမှုရှိနဲ့ပတ်သက်တာကိုအာဒီကောက်တဟာဒီကြတော့ဘယ်ဟာကောက်မလဲအကုသိုလ်ဆိုတော့တမြုဒ္ဒခန္ဓာနဲ့စိတ်တစားရုပ်ဘယ်သူကိုကောက်မလဲတမြုဒ္ဒခန္ဓာကိုကောက်အဲ့ဒါဆိုလို့ရှိရင်အကုနဲ့ဗျာအကုအတွက်
ကတ္တာကောက်ရဟိပတ်ကောက်လည်းရသွားမယ်နောက်ကဗျာကုဗျာဗျာကုဗျာဆိုလို့ရှိရင်ဗျာကုဗျာကုဗျာဆိုရင်ပါဠိတော်ဝတ္ထုံပစ္စယဝတ္ထုံပစ္စယကုတလာခန္ဓာမဟာဘူတေပစ္စယစိတ်တသမုဋ္ဌာနံရူပံပါဠိတော်အဲ့ဒါလာမယ်နော်ဝတ္ထုံပစ္စယကုတလာခန္ဓာမဟာဘူတေပစ္စယစိတ်တသမုဋ္ဌာနံရူပံအဲ့တော့ပစ္စည်းဘက်မှာပါရှိလဲဆိုလို့ရှိရင်ဝတ္ထုလည်းရှိနေတယ်နောက်တစ်ခါမဟာဘုတ်လည်းရှိနေတယ်နောက်ဒီဘက်ကကုတလာခန္ဓာကတော့ကုတလာခန္ဓာစိတ်တစယုတ်အဲ့တော့အစဉ်တိုင်းပူဇော်ရမယ်ဆိုလို့ရှိရင်ဝတ္ထုံဒီဝတ္ထုံကိုအရင်ရွေးပါဘာဝတ္ထုံရွေးမလဲကုသိုလ်ဟာရဝတ္ထုကုသိုလ်ဟာရဝတ္ထုဆိုရင်ဝတ္ထောမနောရဝေဇဏတုတိပေါ့ဟောဒီကုသလခန္ဓာကလည်းအစိတ်အပေါင်းလားအစိတ်စိတ်လားအစိတ်အပေါင်းပေါ့အဲ့ဒါဆိုလို့ရှိရင်ဒီအစဉ်တိုင်းပြောမယ်နော်အစဉ်တိုင်းပြောမယ်ဆိုလို့ရှိရင်ဝတ္ထောမနောရဝေဇံသုတိစိတ်မှာပြန်ရည်ရှိတော်မရဏတန်မရဏတနာဟာရဝတ္ထုနာဒီမှာကျတော့ဝတ္ထုပါလဲကြောင့်မလို့ဒီပစ္စယတတိနဲ့ကုသလခန္ဓာအစိတ်အပေါင်းကုသလခန္ဓာထိုနမခန္ဓာပြုတ်တော့မဟာဘုတ်ကိုဒီဘက်ကတတိတစ်ခုထုတ်ပြီးတော့စိတ်တစားယုတ်အဲ့တိုင်းဟောရမယ်နော်အဲ့လို့ချင်းသဟဇာတာနေတရားပစ္စည်းပြုရဖြစ်တော်ဆိုလို့ချင်းစာမျက်နှာ182ကိုကြည့်မယ်နော်စာမျက်နှာ182အောက်ပိုင်းမှာအဗျာကတေနကုတလာဗျာကတ၌ကုတလောစဇရာရဲ့အောက်ကိုပဲကြည့်လိုက်တော့နော်အဗျာကတေနကုတလာဗျာကတ၌ကုတလောစအဗျာကတောစဓမ္မဟူသောကတ္တပုဣယကဟာရဝတ္ထုနှစ်ခုကိုကျင့်ကြမယ်ဝတ္ထောမနောရဝဇံစာရှိသောရှေ့သောစိတ်နဲ့တူဥပတ်သောဟာရဝတ္ထုနောက်ဟာရဝတ္ထုကပါလေမရဏတဏကသုတိစိတ်မှပြန်ရည်တည်ရှိသောစက္ကုနဲ့ချက်မြောက်သောစိတ်နဲ့တူဥပတ်သောဟာရဝတ္ထုကိုဝတ္ထုဆိုတဲ့အခါကျတော့ပုရိသတာနေပစ္စည်းပြုရဖြစ်သောနော်ပုရိသတာနေပစ္စည်းပြုရဖြစ်သောပစ္စောကာရဘုံ၌ပစ္စည်းဖြစ်သောကအဓိပတိပစ္စည်းသောအခါဒီတရားကိုကျင့်ကြနော်အရင်တော့ကုသိုလ်အစိတ်ပေါင်းနာမည်ခန္ဓာလို့ပြောလိုက်ရင်ရတယ်အခုကျတော့အဓိပတိကျတော့ဘယ်လိုပြေးရမလဲပစ္စောကာရဘုံ၌အဓိပတိပစ္စည်းကိုရသောအခါအဓိပတိတရားကိုကျင့်သောမဟာကုသိုလ်ရှိဧကံရသောမဟာကုသိုလ်ကိုမက်လေစေတသိက်အထက်တိန်သာအစိတ်ပေါင်းနာမည်ခန္ဓာအစိတ်ပေါင်းနာမည်ခန္ဓာပြီးနာမည်ခန္ဓာပြုတ်သောမဟာဘုတ်အဲ့ရနေပြီးတော့ကူးပြီးတော့မှသဟဇာတာနေတရားပစ္စည်းပြုရဖြစ်သောတာဓိပတိသစ္စာယောအဲ့တော့ဒီမှာနှစ်ခုဝင်သွားတယ်နှစ်ခုဝင်သွားတာကသူနဲ့ဒီဘက်ကဝတ္ထုနဲ့အဓိပတိကုသလခန္ဓာပေါ့နော်အဲ့ဒါဘယ်ပုံစံနဲ့ဝင်တာလဲပုရိသတာနေတရားပုံစံနဲ့ဝင်တာအဲ့တော့ပစ္စည်းမှာဝတ္ထုရုပ်ပါမဲ့မှာတတဝိညာဏဓာတ်ဆိုတဲ့အခါကျတော့ပုရိသတာနေတရားပုံစံနဲ့ဝင်တယ်ဒီမှာကျတော့ဘယ်ပုံစံနဲ့ဝင်လဲသဟဇာတာနေတရားနဲ့ဝင်တယ်နောက်တော့ပစ္စည်းမှာမဟာဘုတ်ပစ္စုပ္ပမမှာစိတ်တစားရုပ်ဆိုတော့သဟဇာတာရဲ့ဒုတိယအချက်အနေနဲ့ဝင်တယ်နော်အဲ့တော့သူဒီပုရိနိသူဒီသဟနိအဲ့လိုလေးဝင်ပါမယ်နော်အားဆိုရင်အားကောက်လေးရမယ်ဟိပတ္တိကောက်မယ်ဟိပတ္တိကောက်မယ်ဆိုလို့ရှိရင်ပစ္စုပ္ပမမှာကုဗျာဆိုတဲ့ခါကျတော့ဘယ်တိုင်းကောက်မလဲကုဗျာတိုင်းကောက်မယ်ကုဗျာတိုင်းကောက်မယ်ဆိုလို့ရှိရင်ကုအတွက်ကဘာကောက်လို့ရလဲဆိုလို့ရှိရင်ဒီအာဓိကောက်လို့ရတယ်ကုအတွက်ကအာဓိမဟာကုသိုလ်ရှိတယ်မက်လေးရှိတယ်မဟာကုသိုလ်ရှိကိုညာနာဝိပယုညာနာတံပြုတ်ခွဲကောက်လိုက်အဲ့ဆိုရင်ရပြီနော်နောက်တစ်ခါတဟာတိကဘာရှိမလဲကုဗျာဆိုတော့ကုအတွက်ကတံပြုတ်တာခန္ဓာရှိတယ်ဗျာအတွက်ကစိတ်တစားရုပ်ရှိတယ်အဲ့အတွက်ကောက်သွားပြီမယ်အဲ့ဆိုလို့ရှိရင်အရင်ပုံစံလေးတိုင်းဆက်ဟောပါလို့ရတယ်နော်နောက်ပြီးတော့နောက်သင်္ချာဘာသင်္ချာမလဲဗျာအာကုဗျာအာကုဗျာဒီမှာတော့နော်3ပါး4ပါးတွင်ကုဆိုတဲ့အခါကျတော့3ပါး4ပါးတွင်တစ်ပါးပါအာကုဗျာကြားလို့ရှိရင်ဘာဖြစ်မလဲ3ပါးတွင်တစ်ပါးပါဖြစ်မယ်နော်အဲ့ဆိုလို့ရှိရင်ဒီအတိုင်းပုံစံပြန်ဟောပါမလဲဗျာအာကုဗျာဗျာအာကုဗျာဆိုလို့ရှိရင်ဝတ္ထုံပစ္စယအာကုတလခန္ဓာမဟာဘူတေပစ္စယစိတ်ဓာသမုဋ္ဌာနံရူပံဒီဝတ္ထုံနဲ့အာကုတလခန္ဓာကဘာပုရိနဲ့ပုရိနိနဲ့ဖြစ်မယ်နောက်ကမဟာဘူတေပစ္စယစိတ်ဓာသမုဋ္ဌာနံရူပံကဘာဖြစ်မယ်သဟနိနဲ့ဖြစ်မယ်အဲ့တိုင်းကတ္တကောက်လိုက်မယ်ဟိတ်ဘက်ကောက်ကြလို့ရှိရင်အာကုနဲ့ဗျာအာကုဗျာဆိုတဲ့အခါကျတော့ပစ္စုပန်အာကုတို့အတွက်ဘာရှိမလဲလောဘမှုရှိမယ်နော်အဲ့ဒါဆိုလို့ရှိရင်အာဒီရမယ်ပစ္စုပန်ဗျာအတွက်ကဘာရှိမလဲအာကုဗျာအတွက်ကတံမြုတ်တခန္ဓာနဲ့စိတ်တစားယုတ်ရှိမယ်နော်အဲ့ဒါဆိုလို့ရှိရင်ကုဗျာဗရတွေကိုတွားမယ်နော်ဗျာကုဗျာပြီးလို့ရှိရင်
ကုပြာကုအဲ့ဆိုရင်ကုပြာရဲ့အစကုပြာကုစာမျက်နှာ159စာမျက်နှာ159ကုပြာကြောက်လို့ရှိရင်ဘယ်နှဝါဒပြောမလဲကုပြာကုတီကုပြာရဲ့အစ2ဝါဒကုပြာကုတီ2ဝါဒကုပြာပြာတီ4ဝါဒကုပြာတီ2ဝါဒအဲ့တော့ကုပြာကု2ဝါဒဘယ်ဝါဒလဲပစ္စယနဲ့နေတရား2ဝါဒကျွန်တော်တို့ဒီတိုင်းလေးမှတ်လိုက်တယ်နော်အဲ့ဒါလေးက132လေးဒီဟာလေးကပါလေးလေဟာတရားဝုထုလေးကုသလံဧကံခန္ဓေဇာဝတ္ထုံဇာပစ္စယတယောခန္ဓာတယောခန္ဓေဇာဝတ္ထုံဇာပစ္စယဧကောခန္ဓာဒွေခန္ဓေဇာဝတ္ထုံဇာပစ္စယဒွေခန္ဓာအဲ့ဒါဆိုလို့ရှိရင်ဒီ132ချင်းရပါလေတဟနော်ဒီဝတ္ထုနဲ့ဒီကုသလခန္ဓာလေးရပါလေပုရိနိအဲ့ဒါဆိုလို့ရှိရင်အဲ့ဒါကိုကတ္တကောက်သွားမယ်နော်ကတ္တကောက်သွားပြီးလို့ရှိရင်ဟိတ်ပတ်ကောက်ကြတဲ့အခါကျတော့ပြစ္ဆုတ်ပံမှာဘာပဲရှိတယ်ကုသိုလ်ပဲရှိတယ်ပြစ္ဆုတ်ပံမှာကုသိုလ်ပဲရှိတဲ့အခါကျတော့ဘယ်မှာသွားကောက်မလဲကုတိုင်းသွားကောက်မယ်နော်ကုတိုင်းဆိုလို့ရှိရင်ရှစ်လေးလုံးထဲမှာလည်းကုသိုလ်ရှိတယ်နဲ့တဟာတိထဲမှာလည်းတံမြုတ်တခန္ဓာရှိတယ်အဲ့ဒါကောက်ရုံပေါ့နော်အဲ့ဒါဆိုလို့ရှိရင်ဟိတ်နဲ့ကတ္တကောက်စာမျက်နှာ159စာမျက်နှာ159ဒီ132နှစ်အတွက်ရေးရမယ်အတ္တဝုထုအတွက်ရေးရမယ်132နှစ်အတွက်ဘယ်လိုရေးရမလဲဆိုရင်အဓိပတိပစ္စည်းကိုရတော့ကမဟာကုသိုလ်ရှိဧကံရတော့မငယ်ကုသိုလ်ကိုမက်လေစိတ်တက္ကနာမက်လေစေတသိက်38အစိတ်နမခန္ဓာ132နှစ်ဆိုတော့အစိတ်နမခန္ဓာနော်နောက်တစ်ခုကဒီဟာတရားဝုထုအတွက်ရေးရမယ်ဟာတရားဝုထုကကုသိုလ်ဟာတရားဝုထုဆိုတော့ဘယ်ဟာတရားဝုထုလဲဝုထောမနောတရဝိဇ္ဇာနဲ့သုတိစိတ်မှပြန်ရည်တည်ရှိတော့ဟာတရားဝုထုပြစ္ဆုတ်ပံဘက်ကကြတော့အစိတ်အဲ့အစိတ်ကိုဗာလေးရေးပေးရမယ်အဓိပတိတရေကိုကျင်တော်လေးဥဆောင်ပြီးရေးပေးရမယ်နော်အဓိပတိတရေကိုကျင်တော်ပစ္စည်းနဲ့ပစ္စောကာရပုံနဲ့အဓိပတိပစ္စည်းကိုရတော့ကအဓိပတိတရေကိုကျင်တော်ဗျာညခဏလေးတင်ချာပဲတင်ချာရောက်နေတယ်ကုဗျာကုဗျာကုနဲ့ပစ္စောကာရပုံနဲ့အဓိပတိပစ္စည်းကိုရတော့ကအဓိပတိတရေကိုကျင်တော်မဟာကုသိုလ်ရှိဧကံရတော်မဟာကုသိုလ်ကိုမက်လေးစေတသိက်38အစိတ်နမခန္ဓာအဲ့ဒါဆိုရင်ကတ္တကောက်လေးရပါပြီနော်ဟိတ်ပတ်ကောက်ကိုသူကဘာပြောထားလဲဆိုတဲ့အခါကျတော့ပြစ္ဆုတ်ပံမှာကုရှိနေတဲ့ကြောင့်မလို့ကုတိုင်းကောက်လိုက်ပါတဲ့ကုတိုင်းကောက်လိုက်ပါဆိုလို့ရှိရင်ဒီကုရှိနေကြောင်းကုတိုင်းကောက်ပါဆိုရင်အာဒီရှိလားတာဟာဒီရှိလားအာဒီထဲမှာဘာရှိလဲရှစ်လေးလုံးထဲမှာမဟာကုသိုလ်ရှိတယ်လောကုတ္တရာထဲမှာမက်၄ပါးရှိတယ်အာဒီကောက်မယ်နော်မဟာကုသိုလ်ရှိကညာနာဝိပြုတ်ရဲ့အစံညာနာတံပြုတ်ရဲ့အစွမ်းနဲ့ကောက်မယ်ပြီးလို့ရှိရင်မက်၄ပါးကနိဗ္ဗာန်ကိုကောက်မယ်နောက်တစ်ခါတဟာတိကကုသိုလ်ဆိုတော့တံပြုတ်တခန္ဓာကောက်မယ်နော်ဒီဘက်ကဒီနည်းပစ္စောကာရပုံနဲ့ဖြစ်သောကလေးကောက်ပေးရမယ်နော်အဲ့ဒါဆိုလို့ရှိရင်ဘုံတက်ပေးရမယ်လေအကုဗျာကုဗျာဆိုလို့ရှိရင်ပါဠိတော်ကဘယ်လိုလဲကုဗျာကုတလေခန္ဒေသမဟာဘူတေသစိတ်တသမုဋ္ဌာနံရူပံအဲ့ဒါကတ္တကောက်ကကုတလေခန္ဒေအတွက်ကိုဘယ်လိုရေးရမလဲပစ္စောကာရပုံနာအဓိပတိပစ္စည်းကိုရတော့ကမဟာကုသိုလ်ရှိဧကံရတော်မငယ်ကုသိုလ်ကိုမက်လေစေတသိက်38အပေါင်းဆိုတဲ့အခါကျတော့အစိတ်အပေါင်းနမခန္ဓာအစိတ်အပေါင်းမဟာဘုပြစ္ဆုတ်ပံဘက်ကတာဓိပတိစေတစာယုတ်ဘဏ္ဍဝါဒရမလဲ၄ဝါဒရမယ်နော်အလဲတင်ချဆိုတော့၄ဝါဒရမယ်နော်ဟိပတ္တိကြတဲ့အခါကျတော့ကုဗျာဆိုတော့ဘယ်တိုင်းကောက်မလဲကုဗျာတိုင်းတော့ကောက်မယ်ကုဗျာတိုင်းကောက်မယ်ဆိုတော့စိတ်တစာယုတ်ထွက်တယ်အာဒီတဟာဒီဘယ်ဟာကောက်မလဲအာဒီကောက်လို့မရဘူးဒီရှစ်လေးလုံးထဲမှာစိတ်တစားရုပ်ရှိလားမရဘူးဘာပဲကောက်မယ်တဟာတိပဲကောက်မယ်နော်အဲ့ဒါဆိုလို့ရှိရင်ကုဗျာပြီးသွားပါပြီနောက်ကကုဗျာတော့ဒီနှစ်ခုကိုပေါင်းဆိုလိုက်တာပေါ့နော်အဲ့တော့ကုတလင်္စဗျာကတိသဓမ္မာပရိစ္ဆာကုတလောသဗျာကတောသဓမ္မာဥပ္ပဇ္ဇတိအဓိပတိပစ္စယကုတလံဧကံခန္ဓင်္စဝဋ္ထုံ္စပစ္စယတယောခန္ဓာတယောခန္ဓေ္စဝဋ္ထုံ္စပစ္စယဧကောခန္ဓာဒွေခန္ဓေ္စဝဋ္ထုံ္စပစ္စယဒွေခန္ဓာနောက်တစ်ခါကုတလေခန္ဓေ္စမဟာဘူတေ္စစိတ်တသမုဋ္ဌာနံရူပံနော်အဲ့တော့ကတ္တကောက်မှဆိုလို့ရှိရင်နှစ်ဆင့်ကောက်သွားမှာပေါ့နော်နှစ်ဆင့်ကောက်သွားမှာဆိုလို့ရှိရင်ကုဗျာအဲ့မှာဒီအတွက်ကတဟာတိမို့ဒီအတွက်ကနဲ့တ
taha zata nitya tahani kukuwa tahani tunega pureni tunega tahani yare no di titoni nega tahani wutu ne kudo ne a pureni di kaisa akolon wa bama shi le tahani shi de no adibri style နေနဲ့ပြောမယ်နော်နောက်တစ်ခါကတာကောက်ကောက်မယ်ဆိုလို့ရှိရင်ပြစ္ဆုတ်မှာကုပြဆိုတော့ဘယ်တိုင်းသွားကောက်မယ်ကုပြအတိုင်းသွားကောက်မယ်ကုပြအတိုင်းသွားကောက်မယ်ဆိုလို့ရှိရင်ဒီရှစ်လေးလုံးကုပြအတိုင်းကောက်မယ်အဲ့ဒါတစ်ချက်ကြည့်ရမယ်နော်ကုပြအတိုင်းစာမျက်နှာ140ခွန်မှာရှိမယ်တဲ့အဲ့တိုင်းသွားကောက်ပြရမယ်နော်အောက်ပါဠိတော်ဆက်သွားအောင်နော်အကုပြအကုဆိုလို့ရှိရင်ဒီတိုင်းကြည့်လိုက်မယ်နော်အကုတလံနဲ့အကုတလံဧကံခန္နေစာဝတ္ထုံစာပစ္စယတယောခန္ဓာတယောခန္တေစာဝတ္ထုံစာပစ္စယဧကောခန္ဓာဒွေခန္တေစာဝတ္ထုံစာပစ္စယဒွေခန္ဓာအဲ့ဒါဆိုရင်အကုကတ္တကောက်မယ်ဆိုလို့ရှိရင်ဒီ132ချင်းဟာတဟာနီဝတ္ထုနဲ့ကုတနဲ့အကုတလခန္ဓာတွေကပုရိနီဟိတ်ဘက်ကောက်မယ်ဆိုလို့ရှိရင်ပြစ္ဆုတ်ပံမှာအကုသို့ရှိနေတဲ့ကြောင့်မလို့ဘယ်တိုင်းသွားကောက်မယ်အကုတိုင်းသွားကောက်မယ်အကုတိုင်းကောက်မယ်ဆိုလို့ရှိရင်အာတိမှာအကုသို့ရှိတယ်တဟာတိမှာတံပြုတ်တခန္ဓာရှိတယ်နော်နောက်တစ်ခါအကုဗျာဆိုလို့ရှိရင်အကုတလေခန္တေသမဟာဘူတေသပဋိစ္စပစ္စယစိတ်တသမုဋ္ဌာနံရူပံအဲ့ဆိုလို့ရှိရင်ဒီဟာအာတိနိဒီဟာတဟနိလားပုရိနိလားတဟနိပဲရှိတယ်เนาะဒီဟာမှာတဟဇာတမှာအကုန်လုံးရှိတယ်ကတ္တကောက်ကတဟနိတိုင်းကောက်မယ်နော်ဟိတ်ဘက်ကောက်ကြတဲ့အခါကျတော့အာဒီတဟာတိစဉ်းစားမယ်အာဒီမှာစိတ်တစားရုပ်ရှိလားမရှိဘူးအဲ့တော့ဘာနဲ့ပဲကောက်မယ်တဟာတိနဲ့ကောက်မယ်တဟာတိမှာတန်မြုတ်တခန္ဓာနဲ့စိတ်တစားရုပ်ဘယ်အောင်ကောက်မလဲစိတ်တစားရုပ်နဲ့ကောက်မယ်เนาะနောက်တစ်ခါအကုဗျာကြလို့ရှိရင်ဒီပါဠိအကုန်လုံးပေါင်းစုသွားရမယ်နော်အကုတလံဧကံခန္နေစာဝတ္ထုံစာပစ္စယတယောခန္ဓာတယောခန္တေစာဝတ္ထုံစာပစ္စယဧကောခန္ဓာဒွေခန္တေစာဝတ္ထုံစာပစ္စယဒွေခန္ဓာမဟာဘူတေစာကုတလေခန္တေစာမဟာဘူတေစာစိတ်တသမုဋ္ဌာနံရူပံအဲ့ဒါကိုကောက်မယ်ဆိုလို့ရှိရင်ဒီ132ကတဟာနိဝတ္ထုနဲ့အကုတလခန္ဓာကပုရိနိဒီအတွဲကတဟာနိနဲ့ကတ္တကောက်လိုက်မယ်နော်နောက်တစ်ခါဟိတ်ဘက်ကောက်မယ်ဆိုလို့ရှိရင်အကုဗျာအတွက်ကြောင့်မလို့ဘယ်တိုင်းကောက်မလဲအကုဗျာအနေနဲ့ကောက်သွားမယ်နော်အဲ့တော့ဒီပရိပစ္စည်းရဲ့ပုံစံကတော့ကတ္တကောက်ကြလို့ရှိရင်ဒီဘက်မှာစိတ်တစားရုပ်ထွက်တယ်ဆိုလို့ရှိရင်ဒီဘက်မှာပြင်စောကာတာဘုံတိုင်းဖြစ်သောကာလို့ရေးပေးပါနော်ဒီဘက်မှာအဓိကဘာရေးပေးရမလဲဆိုရင်အဓိပတိတရကိုကျင်တော်လို့ရေးပေးမယ်ဟိတ်ဘက်ကောက်တဲ့အခါကြလို့ရှိရင်တဟာနဲ့အာဒီကောက်ကျင်တယ်ဆိုရင်ရှစ်လေးလုံးရှိလားကြည့်ပေးပါရှစ်လေးလုံးမရှိလို့ရှိရင်အာဒီကောက်စရာမလိုဘူးเนาะတဟာဒီကောက်ပေးပါဆိုလို့ရှိရင်တဟာဒီကတော့အာလုံးရှိနေတယ်ဒါပြီးတော့တံမြုတ်တခန္ဓာရှိမယ်ဘုမို့စေတစာရုပ်ရှိနေတယ်အဲ့တော့တဟာဒီကတော့အာလုံးရှိတယ်အာဒီကအကုန်လုံးရှိနိုင်လားမရှိဘူးပြစ္ဆုတ်ပံမှာစေတစာရုပ်ပဲရှိတဲ့သင်္ချာတွေရှိတယ်လေအဲ့မျိုးဆိုလို့ရှိရင်အာဒီရှိမလားမရှိဘူးเนาะအဲ့တော့တဟာဇာတာကတော့နည်းနည်းမြန်မြန်လေးအဓိပတိကတော့နည်းနည်းမြန်မြန်လေးသွားတော့เนาะ